မေသမီးလေးတွေဒါပဲလေရအောင် Gun Skin Care Baby Diaper ကဂျပန်ကမ္ပဏီကနေထုတ်လုပ်ထားပြီးရေချောက်ခွက်စာစေုံနေတာကြောင့်ရိုးစိမ့်ရင်လုံးဝမရှိတဲ့အပြင်ခြောက်သွေးမှုအပိုးများစေတယ်ခလေးတို့တလေးတို့ချစ်တဲ့ We Love Gun G O O N Gun အရင်ကပြောရတယ်ဟိုဟိုဘာပြောပါတော့ကို့ချစ်တဲ့သူတွေအားလုံးကလို့ရားစီခြင်းခဲ့တယ်ရှင်းနှစ်ဒီတော့လာရားစီခြင်းနဲ့ဟိုဟိုဘာလဲကို့ချစ်တဲ့သူတွေအားလုံးမြတ်သူရဲ့ဆန္ဒတစ်ထပ်တည်းဒီနေ့ကြာသွားခဲ့ပါတယ်အဲ့တည်းချစ်ရတဲ့သူတွေအားလုံးပတ်မိုးပေးတဲ့သူတွေအားလုံးပေါ့ရားစီခြင်းသူတွေအားလုံးမြတ်သူရင်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်ဟုတ်ဆင်းမမလေးတော်ဝန်တော့ပြည်ဒီမြေကြီးနေလဲကြာပြီးတော့တို့ပြောခဲ့ရပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဖွဲ့စိတ်ခံစားချက်ပေါ့နော်ပြောမပြချက်ဘူးလေနော်အကယ်ဒမီဆိုတော့အားလုံးရဲ့ရင်ထဲကတကယ်ကိုအိမ်မကြီးတစ်ခုပါပြီးဘဝရဲ့မှတ်တိုင်တစ်ခုဖြစ်တဲ့အတွက်ဒီနေ့မှာဘဝမှတ်တိုင်တစ်ခုရောက်သွားတယ်လို့ကိုကိုကိုခံစားရတယ်ဟိုပြည့်တဲ့ရချစ်တွေရောပေါ့နော်အားလုံးရဲ့ဆန္ဒလေးကိုသူချင်းကိုဆန္ဒပေါ့နော်အားလုံးပြည့်စည်သွားတဲ့ကျောင်းပြတဲ့အောင်ကိုတကယ်ကိုဝမ်းသာရပါတယ်ခုနေမှာဟောဒီစိုးမောင်အချစ်ဆုံးအချင်းနိုင်ခဲ့ရပါတော့ဒီမှာလေးချစ်ဆုံးရဲ့ဒီမှာဒါအချစ်ဆုံးချစ်ငယ်တဲ့ဒါတော့ခင်ဗျားကလည်းတော့ဖိုးတော့ business morning နဲ့ပြည့်ရတယ်။ညတစ်ချိန်မှာပြောရတဲ့အချိန်မှာပဲအားလုံးပြောပြီးသွားပြီးဟာကလုံးချမ်းပါပါ။10နှစ်ကျော်ပါပြီ။ပြည့်သူနာမည်ပြည့်သူရဲ့ကောင်းတာဆိုတာတွေအများအားဖြင့်သူချင်း ID နဲ့ပတ်သက်ပြီးတော့ပြည့်သူမကောင်းနဲ့ဘာတွေလုပ်နေရလဲ။စကားလုံးနဲ့ဘာတွေပြောနေရလဲပေါ့နော်။အဲ့လိုမျိုးနဲ့အများအားဖြင့်နာမည်ပြည့်တယ်ပြောပြီးတော့ပြည့်သူကောင်းအောင်နည်းအပြည့်မဟုတ်ပါဘူး။ဒါပေမဲ့သူပါရှင့်။ကျင်းရအောင်ကိုမင်းကအခုကျင်းနေစူရပြီဆိုတော့လူကန်းသားတွေကအတိုက်တက်လုံပေါ့အရန်ဝမ်းသာတာပေါ့။ရသေးချင်တာအရင်နှစ်တည်းတည်းရပေါ့။တင်ရတော့ဘာလို့အနားမလဲရှိနေကြဖြစ်တာဟုတ်တော့သူတို့ဘာလို့ပြင်မလဲမနေ့ပြန်ဘက်ကအစီအစဉ်လေးကမနေ့ပြန်ပါအမအလုပ်လုပ်မယ်တဲ့အလုပ်ချိန်တာဒီကိစ္စဒီဘက်ဘာလဲလုပ်ကြည့်ရအောင်ဘာလို့တော့ဘာအစီအစဉ်မှမရှိသေးပါဘူးညတူဟာပြီးတော့လေတဝင်ရနေရသွားတဲ့တဝင်ရနေအားရချင်နေရလားဘယ်လိုရှင်နေရန်ခုံပြီးတော့ကိုယ့်ရဲ့ကျေးဇူးရှင်တွေကိုလိုက်ပြီးကြောပြီးနှုတ်ဆက်နေရတယ်ဟိုဘာဘယ်လိုဘယ်အခန်းတွေကိုပြန်ဆောင်မဲ့ကိုတကယ်မသိလိုက်လို့ပါရှင်ဟိုကိုယ့်ရဲ့ဆရာတွေတင်ဆရာမြင်ဆရာကြားဆရာတကယ်တင်မရဲ့ဆရာတွေအားလုံးဖတ်ပြီးတော့လိုက်ကြောနေရတော့လေဟိုဘာပြောပြန်သူရန်ကိုပြောရှင်ရပါတယ်ဟိုရင်းမှာဖြစ်ခွင့်ပေးခဲ့တဲ့ဆရာဦးရင်အောင်နောက်ကိုဖို့ချစ်ပါဝင်တဲ့တီခိုင်းတီစာနောက်ပြီးတော့အလင်းရောင်တပြည့်ဖိအီးမိုးဒီပေါ့ကိုယ့်ရဲ့အဖေအမေနေရာမှာကိုယ့်ကိုပေါ့နော်အကောင်းဆုံးတကယ်တဘာပညာတွေနဲ့ပံ့ပိုးပေးခဲ့တဲ့ကိုယ့်ရဲ့ identity ကစီမျောသွားခဲ့ရတော့ပါဝင်တဲ့အတားတွေအားလုံးရန်ကျေးဇူးတင်ပါတယ်ပံ့ပိုးပေးတဲ့ဆမှုကလုပ်သားတွေအားလုံးကျေးဇူးတင်တယ်ပြီးတော့ဒီလိုမျိုးဆုရအောင်ကဲဖြတ်ပေးခဲ့တဲ့ခုနဒီကျောင်းရှင်စီယုံကဒီပေါ့နော်ဒီအကဲဖြတ်ကော်မတီကလူကြီးတွေအားလုံးနဲ့ကျေးဇူးရန်တင်ပါလို့ပြောချင်ပါတယ်ရှင်ကျွန်တော်တို့ကြည့်ရတာရောဘုသူကြည့်ရတာလဲမသိရဘူးအစ်စရာလေးပေါ့နော်အဲ့လိုကိုယ့်ကိုတင်ပေးခဲ့တဲ့သူတွေရဲ့မျက်နှာကိုမြင်လာပြီးတော့လေကိုယ့်ကိုယ်ကိုပျော်ပြီးစိုးနေသွားတယ်ပြီးတော့ချစ်ငယ်ပေါ့ဒီလိုပါရောအမေလေးတို့ဆိုလို့ဒါဘယ်လောက်ထိအောင်တမိုးကြည့်ရတဲ့သူတွေရန်ကိုချစ်တမိုးကြည့်ရဲ့အဲ့ဆိုတိုးဆောင်နေအားလုံးဒီဒီအမှုပြုခံနေတဲ့သူတွေအားလုံးကအိမ်မက်တရားအကယ်ဒမီပါရှင်ဆိုတော့ဒီဒီနေ့ဒီအကယ်ဒမီလေးကိုရခဲ့တဲ့အတွက်အရန်ဝန်သားတဲ့အဖေမေးတို့လည်းကိုယ်ကဘွဲမရဘူးလေနော်ပညာရေးမှာတိတ်မထူးချွန်ခဲ့တော့ဒီကိုယ့်ရဲ့ဒီအတမွန်းချောင်းတိုးဆောင်နေမှာဘာပြောဒီလိုမျိုးလေးထူးချွန်စီလေးရတော့မိဘတွေကိုလည်းဟိုတမီးကောင်းတယောက်နေနဲ့ကျေးဇူးဆက်နိုင်တယ်လို့ကိုကိုကိုခံစားရတယ်။အဖေနဲ့မိနဲ့ပြောနေမယ်လို့ထင်တယ်။သူတို့ကလည်းဟိုကတမီးကအကယ်ဒမီမင်းသမီးဆိုပြီးတော့သူတို့ပြောပါလေနော်။ကတမီးကဘွဲတော့မရဘူးလေ။ဒါပေမဲ့အကယ်ဒမီရတယ်ဆိုတဲ့အားလေးတစ်ခုတည်းတော့မိဘတွေကျေးဇူးဆက်နိုင်တယ်လို့ခံစားရပါတယ်။ဟုတ်ကဲ့ပါတော့။မျိုးမျိုးစူးစမ်းရုံးကန်ခဲ့ရတယ်ဆိုတော့ကိုတက်ဒါလိုရတဲ့ခါမှာဘာလို့ဒီရတယ်။ကိုကိုတင်ရပေးခဲ့တဲ့စီရတယ်အားလုံးကိုတတိယတော့ဆိုပြသူကစီရကောင်းသမားတွေနဲ့အများကြီးတွေ့ခဲ့ရလေ။ဦးကျော်ဟင်းတို့မျိုးပေါ့နော်ကိုအမြင်နဲ့တုံတင်ပြမဲ့သူတွေနဲ့တွေ့ခဲ့တယ်သူတို့ရဲ့စကားလည်းကိုမြင်ဝင်မကြနားထောင်ခဲ့တယ်အဲဒါတွေအားလုံးပေါင်းပြီးတော့ဆရာကိုသင်ပေးကြားပေးမြင်ပေးပေါ့တစ်ခွန်းတစ်ခွန်းအစားသင်ပေးခဲ့တယ်ဆရာတွေအားလုံးရဲ့ကျေးဇူးကြောက်ပါရှင်ဟုတ်ကဲ့ပါအခုကြားတဲ့မျက်ရည်ကတော့အကြောင်းဘယ်လိုမျက်ရည်လဲမသိဘူးအဓိကတော့အဖေအမေအတွက်ကိုကိုသင်ပေးခဲ့တဲ့ဆရာအတွက်ကိုဟိုအဲ့လိုမျိုးလေးလုပ်ပေးနိုင်တယ်ကိုလုပ်နိုင်ငယ်ပေါ့နော်ကိုသူတို့ရဲ့တပည့်ကောင်းတယောက်တပည့်ကောင်းတယောက်ဖြစ်သွားတယ်လို့ခံစားရတယ်အဲ့အတွက်တော်ရောကိုကြည့်တော့ပြီ။မြတ်သူမြေရန်စူးစမ်းပါ၊စူးစမ်းနေပါမယ်။ဟိုပြေးတဲ့ကို့ချစ်တဲ့သူတွေမြစ်တာတရားရဖို့လည်းမြတ်သူစူးစမ်းနေရပါလေ။ဘယ်တော့မှရှော့ပြစ်လို့မရပါဘူး။ရော့လိုက်ပြတ်ကတည်တယ်။ကို့ချစ်တဲ့သူတွေကိုလိန်လို့မရအောင်ဖြစ်။လိန်ရင်သူတို့တည်တယ်လို့ပဲသူတို့တည်တယ်။ဒါပေမဲ့သူမလိန်ပါဘူး။ပို့ပြီးတော့စူးစမ်းပါမယ်လို့ခရီးပေးပါရစေ။ပို့ပြီးစူးစမ်းလို့ရအောင်မြတ်သူအခွင့်အလမ်းနဲ့အခွင့်အရေးပေးပေးပါ။လူတယောက်ကဘယ်တော့ပဲစူးစမ်းခြင်းနဲ့ချစ်ချစ်အခွင့်အရေးမရရင်စူးစမ်းခွင့်မရှိပါဘူး။စူးစမ်းလို့မရပါဘူး။ဆိုအခွင့်အရေးလေးကိုပဲပြေးတဲ့တည်းပေးပေးပါလို့မြတ်သူကြောက်ဆိုခြင်းမှာမြတ်သူပြေးွားစူးစမ်းပါမယ်။